ตองเซ็งเนี่ยเซวาตะชู่ซีซั่นไปหน่อยซีซั่นไปบ่ตองซั้นสุจีก็อกุญีตองจองตู้ရဲ့ရှင်းနေဖွဲ့ကပြောပါတယ်ဒီကနေ့နေပြီးတော့ကောင်စီဝင်းတွင်းရှိချန်တစ်ခုမှာပြုတ်လုပ်တဲ့တိရတ်တရခွေမတိုင်မီရှင်းနေဖွဲ့နဲ့나이ဝက်ခန့်တွေးဆောင်권ရချိန်မှာတองซั้นสุจีก็အခုလို့ပြောကြခဲ့တာပါတองซั้นสุจีเนี่ยတူတပါးတဲ့ထိမ့်သိမ်းခံရတဲ့အတူနေမိသားစုဝင်စုစုပေါင်း9ဦးနဲ့သူ့ရဲ့တိုက်ချီတို့
me mitazu di aku me ne tu ni de mitazu sawet ni ye twet tu a ho ho za bo na ngwe le ne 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 twa bi bo no ai a twet ko le ho tu a alu myo jamaru sao ye pe nai yin le sao ye pe ba bo alu myo lo ma ba le shin naw sei le lo at sei le di naw na pat ta kha ai tru ta san ya thana ga ro pyo ba de de di lo tru season pe me lo pyo ba de da mae a me ya ro alu myo season na ma lo chin bo no ma lo chin ne twet cha mo lo ho ko phat ta ko be ho jamaru tat nai yin naw lo pe ba lo alu myo ro pyo ba de shin ဒီခွေးလေးအပါအဝင်ပုံလုံးကအမေနဲ့အတူတူရှိပါလားရှင်ဒီကျမတို့ရှိမှာကကြာတော့ငွေကြေးကဒီဟိုကအစင်ပြည်ပြည်ရောပြည်ပါမလားလို့တော့မေးပါတယ်ဒါပေမဲ့ဒီကျမတို့ရှင်းနေဒီဘက်ကနေတော့တတ်နိုင်တဲ့တော့ဆောင်ရွက်ပေးမယ်လို့တော့ပြောခဲ့ပါလားရှင်လောလောဆယ်လက်ထဲမှာ350လောက်ရှိထားမှအစင်ပြည်မယ်လို့ပြောကြောင်းနဲ့ရှင်းနေဖွဲ့မှတစ်ဆင့်ဖန်စီထိမ့်သိမ်းထားသူတွေနဲ့ညှိနှိုင်းကဆောင်ရွက်ပေးဖို့မြစ်တာရက်ခန့်နဲ့လို့သူကဆက်ပြောပါတယ်ဒါအပြင်နိုင်ငံတော်သမ္မတဦးဝင်းမြင့်ဒေါက်တာမျိုးအောင်တို့နဲ့လည်းတွေ့ဆုံခွင့်ရဖို့တရားခွင်မှာတောင်းဆိုတယ်လို့ဒေါ်မင်းမင်းဆိုကပြောပါတယ်။ဦးဝင်းမြင့်ရဲ့ဒေါက်တာမျိုးအောင်ရဲ့အမေစုရဲ့၃ဦးတွေ့ဆုံပြီးတွေ့ဆုံခွင့်ရဖို့ပေါ့နော်အဲ့ဒါကိုလည်းအမေကဒီတရားခွင်ထဲမှာလည်းတောင်းဆိုပါတယ်ရှင်။တောင်းဆိုပါတယ်ဒီ၃ဦးစလုံးကလည်းအမှုတွေတွေထဲမှာဖြစ်တဲ့ပြကြမှုလို့တွေ့ဆုံပြီးစကားပြောခွင့်ရဖို့တောင်းတဲ့ခါမှာတရားသူကြီးကတော့ဒီတက်ဆိုင်ရာထိန်းသိမ်းထားတဲ့တာဝန်ရှိတဲ့လူတွေနဲ့ညှိနှိုင်းပြီးဆောင်ရွက်ပါလို့ပြောပါတယ်ရှင်။ကျမတို့အဲ့ဒါကိုလည်းဒီထိန်းသိမ်းထားတဲ့လူတွေနဲ့တခါလေအမေနဲ့တွေ့ပြီးတော့မှအကုန်စုပြီးတော့မှတောင်းဆိုပါတယ်။နိုင်ငံတော်ရေးတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကိုစစ်ကောင်စီကပြစ်ဒဏ်ကျူးလေတဲ့နိုင်ငံတော်မတည်မငြိမ်ဖြစ်စဉ်ရန်လှုံ့ဆော်သည့်ပုံမှန်905ခါခွေနိုင်ငံတော်လျှော့ချက်ဥပဒေပါဝင်ရန်ကုန်နဲ့နေပြည်တော်မှာပုံမှန်6ခုခွဲခြားပြီးအမှုဖွင့်လှစ်ထားပါတယ်။ဒီကနေ့တရားခွင်မှာတော့ဒေါက်ဆန်းစုကြည်ကိုဆွဲထားတဲ့အမှုတွေကိုရပ်ပေါင်း180အတွင်းအပြီးပြက်စစ်ဖို့တရားရုံးကသဘောတူခဲ့ပြီးအပတ်စဉ်တနင်္လာအင်္ဂါနေ့တိုင်းမှာရုံးထုတ်စစ်ဆေးဖို့ရှိတယ်လို့သိရပါတယ်ခင်ဗျာ။